ကွန်ပျူတာမှာအရေးကြီးဆုံးကဘာလဲလို့မေးအဲ့ဒီအထဲမှာရှိတဲ့ data လို့ပဲဖြေရမှာပါဟုတ်ပါတယ်ကွန်ပျူတာမှာပါတဲ့ hardware ပစ္စည်းတစ်ခုခုပြတ်သွားလို့ရှိရင်အသစ်ပြန်လဲလို့ရပါတယ် OS ပြတ်သွားလို့ရှိရင်လည်းပြန်ပြီး install လုပ်လို့ရပါတယ်အထက်မှာရှိနေတဲ့ software အားလုံးကိုပြန် install လုပ်လို့ရပါသေးတယ်အထက်မှာရှိတဲ့ data ပျက်စီးသွားရင်တော့တန်ဖိုးမဖြတ်နိုင်ပါအရေးကြီးတဲ့တန်ဖိုးရှိပါတယ်တစ်ခါတလေမှာ software နဲ့ recovery လုပ်လို့မရရင်hard disk ခုလုံးကိုကျွမ်းကျင်တဲ့ဆိုင်ပို့ပြီး recovery လုပ်ရပါတယ်ဈေးလည်းအားလုံးအသိတဲ့အတိုင်းပဲတော်တော်လေးကိုပေးရပါတယ်ဒါကြောင့်မိမိရဲ့ကွန်ပျူတာကိုပုံမှန် backup လုပ်ရန်လိုအပ်ပါတယ်ပုံမှန်အားဖြင့်မိမိကွန်ပျူတာရဲ့ hard disk ကို partition ခွဲပြီးသုံးသင့်တယ် partition တစ်ခုက OS အတွက်ဖြစ်ပြီးနောက် partition တစ်ခုမှာ data တွေကိုသိမ်းဆည်းနိုင်ပါတယ်အရင်ကဆိုရင် backup လုပ်ဖို့အတွက် tape ကိုအသုံးပြုကြပေမဲ့အခုနောက်ပိုင်းမှာ hard disk ဈေးကပေါ်လာသလို hard disk ရဲ့ capacity က terabyte ထိကြီးလာတာကြောင့် external hard disk ကြီးတစ်ခုနဲ့ backup လုပ်ဖို့ဖြစ်နိုင်သွားပါပြီ။ backup လုပ်ရမှာလဲမိမိလုပ်မဲ့ data ရဲ့ capacity ပေါ်မူတည်ပြီးတော့ကြာမြင့်ချိန်ဖြစ်နိုင်ပါတယ်။ဥပမာ file server တစ်ခုကို backup လုပ်ရင်ပေါ့ဒီအတွက်ကြောင့် USB ကိုရွေးချယ်မယ်ဆိုရင်လဲအမြန်ဆုံး interface ကိုသာရွေးချယ်သင့်ပါတယ်။ဒါမှ backup တိုင်းတက်တာမှာပါ။ company ကြီးများမှာ backup လုပ်ဖို့အတွက် data capacity များပြားလာတဲ့အတွက်နေ့တိုင်း full backup လုပ်ဖို့မဖြစ်နိုင်ပါ။တစ်ပတ်မှာတစ်ရက် full backup လုပ်ပြီးကြံရက်တွေကို incremental backup differential backup ကိုရွေးချယ်လေးရှိကြပါတယ်။ full backup ဆိုတာဘာလဲမိမိမှာရှိတဲ့ data အားလုံးကို backup ပြုလုပ်ခြင်းပဲဖြစ်ပါတယ်incremental backup ကတော့နောက်ဆုံး backup လုပ်ပြီးကြတဲ့ပြောင်းလဲမှုရှိတဲ့ file များအားလုံးကို backup လုပ်ခြင်းပဲဖြစ်ပါတယ် differential backup ကတော့ less full backup လုပ်ပြီးကြတဲ့ပြောင်းလဲမှုရှိတဲ့ file အားလုံးကို backup လုပ်ခြင်းပဲဖြစ်ပါတယ် differential backup က backup တိုင်းကြာပေမဲ့ restore တိုင်းမြန်ပါတယ် incremental backup ကတော့ backup တိုင်းမြန်ပေမဲ့ restore တိုင်းကြာပါတယ် backup ပြုလုပ်ဖို့အတွက် Windows မှာပါလာတဲ့ backup or restore your file ကိုအသုံးပြုနိုင်တယ်လို့တချို့သော software တွေလည်းသုံးလို့ရပါတယ် software တစ်ခုရဲ့ link ကိုတော့ကျွန်တော် video အောက်က description ထဲမှာထည့်ပေးထားပါတယ်ကွန်ပျူတာဝယ်ရမှာတချို့က brand ကွန်ပျူတာများမှာ backup software တစ်ခုခုကို pre-install လုပ်ပေးလေးရှိပါတယ်မိမိ backup လုပ်ထားတဲ့ data တွေကပြန်လည် restore လုပ်ရမှာငကိုအတိုင်းပြန်လည်ရရှိမရှိကိုစစ်ဆေးတဲ့အနေနဲ့ restore ကိုလည်းစမ်းသပ်လုပ်ကြည့်သင့်ပါတယ်မိမိဆက်မှာ hard disk အသုံးပြုထားလား SSD အသုံးပြုထားလားဆိုတာကိုကြည့်တဲ့နည်းလမ်းလေးကိုပြပြမဲ့ဗီဒီယိုလေးကနောက်တင်ဆက်ပေးမှာဖြစ်တာကြောင့် IT Kit Channel လေးကို subscribe လုပ်ပြီးတော့နည်းပညာနဲ့ပတ်သက်တဲ့သတင်းအချက်အလက်များကိုစဉ်းစားပြအားပေးကြပါအောင်နော်ကျေးဇူးတင်ပါတယ်